အတောင်ပံပါရင်မင်းစီဆိုဆိုရဲ့တခြင်းလေးအတောင်ပံပါရင်မင်းစီကိုတခြင်းလေးဆိုချင်ပါတယ်စီအရေးပြပါတယ်အမပါရင်ခွင့်လို့ကြပါဒီကနေခွင့်တောင်းလိုက်ပြစီခင်ဗျာဒီကနေတခြင်းပိုင်ရှင်လေးကိုတခြင်းပိုင်ရှင်ကိုတခြင်းမူရင်းပိုင်ရှင်လေးအပေါ်လုံးကိုဒီကနေခွင့်တောင်းပြီးတော့အတောင်ပံပါရေးမင်းစီကိုတခြင်းလေးကိုဆိုချင်ပါတယ်မင်းရှိရကြတွေကိုတယောက်ချင်းမင်းရဲ့အလိုက်ရမြလဲခွဲကြာရှင်တို့ခဲပါတယ်Amen.
อุปยคาเรตัญญาดาวแท้ตะคาสงชุญยาปามาไม่ชีวางาเดียวแท้ท้าไล่กาโซน่าเมโกนี่ตะคูด้วยไล่เด้อะบาเลยสรอกตะเบนไนเมนลีกอดิเดนลุบีตวบีล่ะอดิเดนลุบีตวบีล่ะโลเมนี่ล่ะตะเบนไนเมนลีลุบีบาเด้20จอลောက်ถั่วเมลุคะมั้นท้าบาเด้นกูรู้นี้สะพูเพื่อนเยกูเลยจูบีมาด้วยเยอไปสู้นี้มีงานชาเดียวเยเยเจเวทุกคาเลยกูไม่เยเจ้าดีด้วยนี้ดูเลยยองเช่าเสพนี้สีใจมากันเยกูตีพันดาโกเลยนกูรู้หาเลยเป็นใช่กับเพื่อนเยนกคาเราเปลี่ยนเลยลามันเลยมาเพื่อนไหนมาเลยจูตีเยเลยกูเลยซะชื่นใจเมอาชีพในเลือดผู้เปย์แก่เย่กูเลยก้องต้องโจ้จาเมเมสกาพูดาเมียนาทำเมเปียบโยมคนอั่วแต่ซุยอย่าอย่าอาลงสนลงเมสักกันเนอะอย่าเมตั่วผิดสิเมตะคาเลโกเมเจ้าดิถุยเกยลูเลยย่อม60ชื่อเยยอติใสมากะเดโกตีขนาโกเลตะคูหาเลเป้ใจอขวยเยตะคาลอกเปลี่ยนเล่ลำเล่นมาเพ่นไหนมาเล่นอยู่ที่เลเนบองจาบะเดโกเลแซကျွန်တော်ဒီနေ့မှာကျွန်တော်ရဲ့ channel အသစ်တစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ် Baseball Reaction ဆိုတဲ့သတင်းနဲ့ပတ်သက်တဲ့ channel တစ်ခုကိုကျွန်တော်စပြီးတော့လုပ်နေပါတယ်အဲ့ဒီ channel ထဲမှာဆိုရင်ဖြင့်ကျွန်တော်တို့အခုချိန်မှာဒီမြို့တွေမှာပေါ့နော်တိုက်ပွဲတွေဖြစ်နေတဲ့သတင်းတွေပေါ့နော်ဒါပြီးတော့အခုလိုမျိုးချိန်မှာဆိုရင်တကယ်ပဲ Champion ဘက်မှာကချင်ပြည်နယ်ဘက်မှာဆိုရင်စစ်သားခေါ်ယူဆူဆောင်းနေတယ်ဆိုတဲ့သတင်းတွေပေါ့နော်အဲတကယ်ပဲ hot နေတာပေါ့နော်ဒါပြီးတော့အခုတိုက်ပွဲတွေနေရာတိုင်းမှာခက်ဆစ်ဆစ်ကြားလာတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်နေ့စဉ်တိုင်းမှာပေါ့နေ့စဉ်တိုင်းမှာကျွန်တော်တို့သတင်းတွေကိုကျွန်တော် update သိဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီပြည်သူတွေပေါ့နော်အဲ့ဒီအတွက်ဒီ channel တွေကလူတွေအားလုံးနဲ့ပေါ့နော်ဒီနေ့စဉ်ရဲ့အတိုင်းသတင်းတွေပေါ့နော် update အများအားသိရှိနိုင်ဖို့အတွက်ပေါ့နော်ကျွန်တော်နောက်တဲ့ channel တစ်ခုဖွင့်ထားတာဖြစ်ပါတယ်အဲ့ဒီ channel ထဲမှာ live ရောက်ပြီးတော့နေ့စဉ်သတင်းတွေကိုပေါ့နော် live ရောက်ကြည့်ရှုနိုင်ပါတယ်သတင်းတွေကိုကြည့်ရှုပြီးတော့ကျွန်တော်တို့ပြင်ဆင်တင်တာပြင်ဆင်လို့ရအောင်ဒါဒီသတင်းမြန်မာနိုင်ငံရဲ့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့အရာတွေသိအောင်ပေါ့နော်ကျွန်တော်ကနေ့စဉ်ရဲ့အတိုင်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ဒီ channel တစ်လေးကို live ရောက်ပြီးတော့အားပေးကြပါအောင်လို့ဒီကနေ့ပဲဖိတ်ခေါ်လိုက်ပါတယ်ကျေးဇူးတင်ပါတယ်